Do you see la re chong yin a ba chong mya wa le khmyar? 2019年啊，以前的话，讲到路途的，特别嘛，今嘛路嘞，保温个啦啵。第，么大年嘞啊，以今嘛路南岸对嘛，偏偏你嘞，路过人送小木嘞，路嘞偏偏木嘞，那不得路啊，今嘛路勘察这里西开嘞。哎，以前偏偏来嘞，那白嘛，呃，说说呀，安那地段嘞看嘛，今嘛路你嘞天啊，第，今嘛路你嘞地段咩，他妈比嘞嘛，山里面说路线咯，第。 ที่สิ่งนี้เนี่ยที่พี่ในหมู่เนี่ยสะดวกมาแบบจมารุนี่เนี่ยปูบล็อกเราพูดรู้เลยไหมเทมารุจมารุเราพูดพี่ในมันพอวูจมารุตัวนี้ที่พันเราว่าไหมสุดรอเนี่ยซ้ำมาสุดรู้ใช่เนาะจมารุชาติเราเลยเพื่อสิ่งเนี่ยสะดวกบล็อกสุบามเราเล่าจ้าไหมสุดรู้ใช่ปูบล็อกพี่ในมาแบบดูดีด้วยจมารุปูบล็อกจมารุดูดาเรียดูดีด้วยเรื่องยาวดูด้วยจมารุปูบล็อกเราเล่าในมาแบบสุดรอ มันรู้อยู่เจ็ดเนี่ยเท่าไหร่กันนะโอเคคุณนะจมารู้คือลองเล่าสิดอกเตอร์รู้ดีเซคันนี่ดีกูไปได้ข้ามาเปลือยยอกันมีอเมริกาจงจงตุยอาบาตเลยจมารู้ดีเซคันซาพูนะทางกูอยากเช็คกูเปรียบเลยละซาพูนเลยซาพูนน้องอารอจมารู้ไม่ทราบว่าดีเยี่ยมพี่บินน่าไปมาเนี่ยจะเอาอย่างไรจะเอามาเรียนยังเนี่ยพี่ต้องขยันเลยไอ้เช่นมาแค่นี้มาเสียว่ามันลงแล้วได้ยังนั่นรอ จังหวัดนี้มาจะมาอีกทีกันเป็นท่านนี้มาไม่ได้ก็เทรนนี้มาเล่าแค่ไปยาเดียวดูจังแค่นี้มาตลอดแค่แค่พี่ได้เข้ามาไม่เศร้าเสียงก็ลงยาวเลยไอ้ที่เข้ามาไม่เศร้าเสียงยาวเลยเข้ามาเลยไม่เศร้าเสียงยาวเลยเข้ามาตัวจิ้วกูนี่กูตัวยันเนี่ยประเทศที่กงจ้าเสียดีอาซาโอซาที่ต่อยอาซาแค่แค่พี่ละเลยเข้ามาจะมาเว็บเราคุณนี่ละคุณนี่ละเนี่ยจังหวัดนี้ปูบล็อกแค่ดีๆจังหวัดนี้ไม่เศร้าเสียงมาจ้าละเลยเข้ามา อีหลงเอาซาโลยเนี่ยจะมารู้วันนี้อยากได้คุ้มรู้แล้วว่าไม่ทราบเนี่ยมั้ยนี่อยากรู้ซาจีอยากรู้จะมารู้ว่าที่ซาทาวน์ว่ารู้เซียงนี่เนี่ยพบเนี่ยที่นั่นแหละสักครั้งจะบอกว่าคอนเฟอเรนซ์เซ็นเตอร์นี่เนี่ยเซียงว่าเซียงอะไรรู้ดีน่าอยู่กูเซียงว่านี่จะเชิงตัวอะไรรู้เปลี่ยนตัวบุษกรนี่อยากได้คุ้มรู้ไหมสุดจะมารู้ทราบด้วยซีเจงเลยไอ้หน้าไปมาจ้ารอเนี่ยอยากได้คุ้มเลยจ้ารอจะมารู้เลยจะชี้เรื่องเสียว่ากูนี่เนี่
ဒီပင်ရမယ်လူတို့ဆယ်လီဘရယ်မလေးရီးယားလိုမျိုးကြတော့ဆေးရုံပို့ပေးပြီးတော့ကျမတို့တာမကုလို့ရတဲ့လူကြတော့ကျမတို့ဆေးကမ်းမှာပဲကုထားပေးတယ်အဲ့ဒီနောက်ပိုင်းမှာဒါညာတိုက်ပွဲတွေဖြစ်တဲ့အခါမှာဒါညာရတဲ့လူတွေလည်းဝင်လာတယ်ဒါညာရတဲ့လူတွေညာလာတယ်နောက်ပိုင်းမှာဟိုတခြားချက်စင်ဖက်ရှင်တွေပေါ့ TV တို့တခြားကမ်းတွေမှာဟိုကုလို့မရတဲ့ကိစ်တွေပေါ့ချက်စင်ဖက်ရှင်တို့နောက် delivery case တွေရော ဝင်လာတာပေါ့အခုနောက်ပိုင်းဆိုလို့ရှိရင်တော့အများဆုံးကျမတို့ဒီမှာရှိနေတာဒီတိုက်ပွဲမှာတန်ရရပြီးတော့ဟန်ဒီကပ်တွေအများဆုံးပါမနန့်ပေးရှင်းလို့ဖြစ်နေတာပေါ့သူတို့ကတန်ရရပြီးတော့သူတို့အကြိုက်ဒီဒါညာမပြောင်းမချင်းသူတို့ဆေးရုံကလက်မလွတ်မချင်းရသူတို့ဒီမှာနေလိုက်ဆေးရုံမှာပါကူလိုက်ကျမတို့ဒီမှာတော့ဒရက်စင်နေလုပ်ပေးတယ်အဲ့ဒီနောက်ပိုင်းမှာဒီမလေးရီးယားကိစ်စီပေါ့ဘလက်ဝါတာဖီ
ตรุนี่เนี่ยจมารุอเมียเนี่ยคํามาเมษาเซียนหมดมาแล้วบรรมาบิดาริตรุโทรเข้ายอดจ้ะตรุอลุอลุไปแล้วที่ค่ายตันยาได้พี่พี่พ้านาได้พี่เซียนยောက်ลายได้คัดเลยจ้ะตรุตังเงินจีนเนี่ยตรุหลามจีนายาวตรุโกไหลเนี่ยที่เซียนด้วยกงจ้าเซียนงวยนี่ไม่ไปไหนคณะเซียนมาแล้วปฏิญาณผิดอเมียอะไรนี่อะเนี่ยจมารุแล้วอนีนับป่าวจีนหลุดิซาบรกูเนี่ยตรุแล้วอกุสุลุษิยดีจ้องตาริเปิ่มหมดเลย 60 ရာခိုင်နှုန်းလာတော့ចောင်းသားတော့ဟောចានេះ 40 ရာခိုင်နှုန်းတော့ចောင်းသားတော့ဟောចានេះ 40 ရာခိုင်နှုန်းတော့ចានេះ
ကလူနာမျိုးတွေလူနာတွေကိုဆေးကုပါလေခင်ဗျာဟိုကျမတို့ဒီဆေးကန်းစပြီးတော့ဒီထောင်တော့အဘီအက်စီအကြောင်းသားတွေပေါ့နောက်တော့ဟိုအခုဆိုအဘီအက်စီအကြောင်းသားပြင်တခြားဒီအဘီဖွဲ့စီမှာပါတဲ့ဟိုအကြောင်းသားတွေလည်းတက်ပြီးတော့မျိုးစီးရီးယပ်ကေ့စ်တွေအဲ့တော့လာတဲဖို့ခိုးဖို့နားဖို့လူနာတွေအတွက်နေရာလိုအပ်တာဆိုလို့ရှိရင်ဒီမှာပဲလာကြပါတယ်အဲတခြားဖွဲ့စီဆိုမျိုး ဒီကျက်ကဖွဲ့တော့တော့မုံအဖွဲ့ရလဲရှိပါတယ်သူတို့ထိုင်ရနေပါရရတဲ့အခါမှာသူတို့အတွက်အဲ့လိုမျိုးဟိုစတောင်းဝင်ယူစီစဉ်ပေးနိုင်မဲ့နေရာမဲဆောက်တယ်မှာတခြားနေရာမရှိတော့ဒီနေရာမှာပဲကျမတို့စီစဉ်ပေးပါတယ်ဆေးကုတာဆေးထက်တာအစနိုင်တဲ့လောက်ဒီမှာလုပ်ပေးတယ်အရေးကြီးလို့ရှင်တော့ဟိုပို့ပေးတာပေါ့အဲ့တော့ဒီလုပ်ငန်းပိုင်းမှာကြတော့လဲအရင်တော့ဆိုရင်တော့ဒီဆေးရုံစားထောင်တော့ကဆိ
ตัวเราเลี้ยงเราลุยยาเนี่ยพี่บอกน้าไปมาจะมาดูที่จะมาดูเลยที่มาตัวเราเลี้ยงเฉยๆพี่ได้เลยเราไหนกันไหนสิลาพี่สุดแล้วจะมาดูเลยที่เนี่ยพี่บอกที่ข้าเลี้ยงเจ้ามาเนี่ยดูเข้มดีมาทำให้พ่อมาพี่ได้มาชี้เข้มดีอ๋อจะข้าเลี้ยงโอ้เกี่ยนอยู่ว่าโอ้เกี่ยนอยู่จีเนี่ยดูอ๋อจ่าดีมาตัวจ่าเลยข้ามา จะขาดที่จะเราเลยที่พิอาเซียพิอาเซียสุดละมีลงเงินมันเนี่ยก็ว่าพิอาเซียจะมาดูที่ตัวมาโปรเจกต์คู่ชีเดียบอกกินปีดูเรียจะมาอีบอกเนี่ยจะมาชีปีดูเรียจะมาอีด้วยตัวฟันดินชีเดียโปรเจกต์ด้วยที่เมริกาแค่ด้วยสุดละจะมาดูไล่ตัวเนี่ยที่มาเฉยนี่ปุ๊บเราลีลาด้วยแกเราที่มาที่เดือนนี้มาชีเดียปีดูเรียด้วยบ้างจะมาดูว่าจะมาอีลงเอาสามเดือนไหนบุซาบิโรเฉยชาเกเรลงเงินเนี่ย ออกตุเบอร์ทางกูอยากกูจะออกตุเบอร์ซาบิโร่จะมาดูเซกันจะเข้ามาเทมาบีเดมาเลยเซกันจะเข้าไปไหนไงไอ้เซกันจะรอมีอาจารย์เราที่ไพรเวทดูนิชเนี่ยจะมาดูคุณที่จะตีกันแล้วนั่นเราถ้าเป็นจะมาดูเมดิคอลเทรนนิ่งนี่แหละเราไปไหนเอาจูซ่ากันเลยลงเงินได้อีกประมาณเนี่ยออสเตรเลียวูแมนออฟไนเซชันทุกคนไปฟันนิ่งทับไปในเรื่องจะมาดูว่าที่ไปดูยังไปดูเลยเนี่ยจะมาชี้จะไปดูเลยจะมาเอ็ดด้วยสุบร้อ ที่traditional part ทั้งนั้นเทรนนิ่งทุกคนเป็นยังไงนั่นเราถ้าเป็นยังเต้นหรือว่าเสียว่าคุณยี่ยันยาหรือจะมาว่าเทวินบีโอโมบายเมดิกาทีมนี่เนี่ยคุณยี่ไงเลยถ้าเด็กก็ลองเราเคยได้เลยจังหวะนี้เนี่ยกินยี่ดูดีเนี่ยปูบ้ามเราก็ลองเราเคยเลยคุณน่าไปจะคุณโซลูชันที่มีอะไรเลยปูบ้าเสียเงินจ้าละเลยค่ะมาอ่ากินยี่จ้าตาดีอ๋อที่ช่วยเราพิจิกันอะไรอ๋อเอเบียเซ่พ่อยังอะไรอ๋อก็ลองโอเซ่เป็นยาวซาบรอเต็นละจ้าเลยว่า ดูจะมาอีสานลาบุด้วยโอเคจนเราคุยดีเสียงมาตามวิวทะเลเสียวบนปัญญาชีวาเลยคุณเนี่ยจะมาที่มาพมเนี่ยนี่เนี่ยตามวิวเลยทำรูปเอเบียเซียมาชีเดตัดดัมยิ่งชูรูเซียนเดลงที่มาลาเลยสัตว์ตั้งใจยิ่งไปมาอ๋อเสกุดาไปมาอ๋อลาบรักกุนีจาเลยนั่นเราตัดดัมไบรอันลูกมันเนี่ยก็เลยตัดดัมไบรอันบอกตัดดัมไบรอันออสเตรเลียตัดดัมไบรอันลาบรักตงลาลาบรักกุนีตัวอะไรไป ถ้าเป็นตัวชาติขาดลิจารุชินที่ตัวชาติในงานเสียงนี่เลยตรงนี้งานยันลานนี่เลยตัวเราทัวริสต์นี่เนี่ยลายเนี่ยบอกลาบเราคุยเรื่องกุญแจดูอะไรชีวะบอกเรียนเต้นโอเคจันนโรออสเตรเลียอันนี้เนี่ยจันนโรที่เซคังโกจันนโรโอ้เปล่ากุญแจไปไหนมาเลยคะจันนโรลงเกเรสทางกูอยากกูจะเซปเทมเบอร์ซาบิโรออสเตรเลียสุยาเย่หุ่นเนี่ยจันนโรที่เซียงซาบิโร ปกมันเล็บปั้นอะไรเงี้ยไปเลยยังน้องว่าส่วนใหญ่เราจะมาดูว่าจังหวะนี้นี่ดูบ่เอเวอร์เซียจังหวะนี้นี่ดูบีซีจีสุดเลยพ่อยันนี่ดูใช้ขาทับบอมหัวเลยแต่ไม่รู้จะมาดูมาที่ขาทับบอมหัวดูคืออ่ะเนี่ยมันลงเราเสียว่าจะได้เสียว่าเลยปูเราดูเลยแล้วเราดูนาเรื่อยๆเรื่องดูนาสาสาสาเรื่อยๆสีกามีก็คือเสียบอก transportation อาซากงดูเลยอะไรรู้อะไรเฉยๆก็ลงออสเตรเลียสุยังหุยเนี่ยจะมาดูปกมันยากเกินไปเลยลงเงินมันเหงาซาบิโรเอริงหุยเราจะมาดูที่ฟังก้ามาเชียร์ใครเชิดการ์ดเซนยากไปเลยงั้นเราที่น่าไปมาเลยจะมาดูพิซซี่เนี่ยเราจะมาดีจะมาดีจะมาดีจะได้ยิ่งขายดีโอ้โหโชว์ชาเลยละสิเดี๋ยวตัวฟันดีนยาวนั่นเราขายได้สี่ยี่เนี่ยประเทศเราตัวเราโชว์ชาเลยเด็กเข้ามาจะมาดูที่ดูอาเชติอยู่เลย
project ကပြန်ပြီးတော့ရတာပဲ။ညကျွန်မတို့ကအခုရိတ်ခါပိုင်းရိတ်ခါရဲနောက်တော့ဆေးဝါးရဲရေဇေယျမီဇေယျတို့ခီးဇေယျတို့အားလုံးကို crush ရရတယ်။ဟာပညာရေးဇေယျပေါ့ပညာရေးဇေယျတို့အဝတ်အစားတို့နောက်တော့ကျမတို့ဒီ clinic ဒီ mobile clinic တွေရောဒီအထက်မှကျမတို့ဆောက်ထားတဲ့ cyber clinic တွေပေါ့အဲ့ဒါတွေအတွက်နောက်တော့ office work တွေအတွက်ရောကျမတို့ private donation ဇေယျတွေအရင်တင်တယ်လို့ကျမတို့လက်ခံရရှိပါတယ်ကဲကျွန်တော်ဩစတြေးလျအစိုးရဟိုလှူတဲ့ဟိုငွေပေါ့လေအဲ့ဒီဟာလုံလောက်မှုရှိပါသလားခင်ဗျအဲ့ဒီဥစ္စာကကျမတို့ရိတ်ခါရဲဆေးဝါးရဲရေကမိကရဲခီးစိတ်ရဲအတွက်ကျမတို့လုံလောက်မှုရှိပါတယ်အဲ့ဒီပညာရေးစိတ်တို့ခုနပြောတဲ့အဝတ်အစားစိတ်တခါလေးအရေးပေါ်လိုအပ်ချက်တွေအဲ့ဒါတွေအတွက်ကတော့ office work တွေပေါ့အဲ့ဒါတွေအတွက်ကတော့ကျမတို့ private donation စီရပဲတောင်းပြနေပါတယ်โอเคနောက်ကျွန်တော်တို့ဒီမှာဒီ handicap တွေပေါ့လေဟိုတိုက်ပွဲမှာဒဏ်ရာရလို့ဟိုခြေပြလက်ပြဖြစ်သွားတဲ့လူတွေအတွက်ဘယ်လိုအစီအစဉ်ရှိပါလဲ handicap တွေကတော့ဒီအရင်တော့handicap ခြေနေရသိမရှိကြအောင်ဒီတစ်နှစ်အတွင်းမှာ handicap တွေပုံများလာတယ်ပုံများလာတော့သူတို့အတွက်ဟိုဒီမဲဆောက်ဆေးရုံမှာတာဝန်ယူရတဲ့ကျောင်းသားတွေဆေးရုံတက်တဲ့ကျောင်းသားတွေအကုန်လုံးအတွက်ဟိုတာဝန်ယူတာ IRC ကတာဝန်ယူပေး IRC ဆိုတာ International Rescue Committee ဆိုတာသူကကြတော့ဒီသူ့ funding ကို American အစိုးရစီရရပါတယ် American အစိုးရရတဲ့ဝင်ငွေကိုကျောင်းသားတွေရဲ့ဆေးဝါးနဲ့ဒီဆေးရုံပေါ်မှာတက်ရောက်ကူတာတဲ့အခါကုန်ကျစရိတ်တွေအတွက်သူတို့တာဝန်ယူပေးတယ်ဒါကြောင့်ဒီ handicap တွေအတွက်လိုအပ်မဲ့ဒီ prosthesis တွေအကုန်လုံးအတွက်သူတို့တာဝန်ယူပေးပါတယ်တာဝန်ယူပေးပြီးဒီမဲ့လို့တစ်ခါတလေကြတော့ဒီသူတို့ကဒီသစ္စာခြေတုရတော့သစ္စာခြေတုအတွက်သူတို့အတွက်အသုံးပြုတာအဆင်မပြေဘူးပါဘူးဖြစ်လာလို့ရှိရင်တော့အဲ့ဒါကျမတို့ကဘယ်ဖြစ် ABS ရကတာဝန်ရှိတဲ့လူတွေကသူတို့အကူအညီပေးတဲ့လူကိုရှာပေါ့ပုံကလေးကအလှူရှင်တွေပဲပေါ့ရှာပေးပြီးတော့သူတို့က plastic ခြေတုတွေလုပ်ပေးတယ်နောက်တော့သူတို့အတွက်ရေရှည်ကြတော့လဲကျမတို့စဉ်းစားတဲ့နေရာတစ်ခုတော့လို့မယ်သူတို့အတွက်လုပ်ငန်းဆောင်တာပေးနိုင်မှုပေါ့လေ handicap တွေနဲ့ကျမတို့စဉ်းစားထားတာတော့ handicap တွေနဲ့ project တစ်ခုလို့မယ်သူတို့ကိုပုံမှန်လူတယောက်လို့ပြန်ပြီးတော့လုပ်နိုင်မှုစိတ်ဓာတ်မကျဖို့လုပ်ငန်းဆောင်တာရှိဖို့ဒါပြင်စဉ်းစားမိရအဲ့လိုပေါ့လေတွားရင်းလိုက်ရင်လည်းတွေ့ရတော့ဒီမိဘမဲ့ကလေးတွေလည်းအများကြီးပေါ့စစ်ဘေးစစ်တန်းကြောင့်ဖြစ်နေတဲ့မိဘမဲ့ကလေးတွေပေါ့လေအဲ့လိုမျိုးလူတွေအတွက် project တစ်ခု handicap တွေအတွက် project တစ်ခုအဲ့ဒါတွေလုပ်မယ်တော့ကျမတို့သိတယ်ဖဲနေရမှာဘယ်လိုစမလဲဆိုတာတော့ဟိုတည်တည်ချာချာကြီးစကားဥစား meeting နေပါတယ်နဲ့ပြောခဲ့ဘူးတာတော့မရှိဘူးပေါ့လေအဲ့ဒါနိစာရဆရာဝန်တွေစုပြီးပြောခဲ့တယ်လုတ်တင်တယ်ဆိုတာတော့သိကြပါဘောကျမစိတ်ရင်ဒီ BMA တည်ချာအကောင့်ထဲပို့လိုက်မယ်ဒါမှမဟုတ် National Health Committee ကတည်ချာအကောင့်ထဲပို့လိုက်မယ်ဆိုလို့ရှိရင်ဒါတွေတော့ကျမတို့ဥစားပြီးလောက်ရမယ်အစားတွေလို့โอเคကျွန်တော်တို့ဒေါက်တာဟို experience အရာကျွန်တော်တို့ဒီစစ်တန်းကြောင့်ဖြစ်တဲ့ handicap အရေးအတွက်ကဘလောက်လောက်ရှိပါလဲခင်ဗျာ။အယောက်30လောက်ရှိပါပြီ။ကဲဒီအယောက်30ဆိုတာကျွန်တော်တို့ဒီတစ်နှစ်နှစ်နှစ်အတွင်းမှာနှစ်နှစ်အတွင်းမှာအယောက်30လောက်ရှိတယ်။ကြာဆုံးသွားတာလည်း50လောက်ရှိပြီခင်ဗျာ။ကျွန်တော်တို့ဒီဟိုစစ်တန်းကြောင့်ဖြစ်တဲ့မိဘမဲ့ကလေးတွေအရေးအတွက်ကဘလောက်လောက်ရှိပါလဲ။စစ်တန်းကြောင့်ဖြစ်တဲ့မိဘမဲ့ကလေးတွေအတွက်တော့ကျွန်တော်တို့မှန်းဆလို့မရနိုင်ဘူး။ဘာလဲဆိုတော့ကျမလည်းနေရအစုံဒီနေဇာတစ်ချောင်းနေရအစုံကျမမရဘူးတော့ရောက်တဲ့နေရာမှာ refugee camp မှာလည်းတွေ့ရတယ်ဒါမလို့အထဲဝင်သွားတဲ့အခါမှာလည်းမြန်မာပြည်အထဲဝင်သွားတဲ့အခါမှာတွေ့ရတာရှိတယ်။အဲကျမအတီးကြတော့မှတော်တော်များများရှိတယ်လို့သိရတယ်ဒါမှမဟုတ်တချို့ဒေသတွေမှာကြတော့ဟိုတချို့လူကြီးအမြင်ကျယ်တဲ့လူကြီးတွေကြတော့သူတို့ဒီ handicap တွေဒီမိဘမဲ့ကလေးတွေအတွက်ကျောင်းတွေဆောက်ထားပေးတယ်တောင်းယူထားပေးတာရှိတယ်တချို့နေရာမှာကြတော့ကလေးတွေဒီတိုင်းပဲတိတ်ပြီးတော့ဟိုဥစားပေါ့စနေတကြတောင်းယူထားပေးနိုင်မှုမရှိသေးဘူးပေါ့တချို့နေရာမှာတော့စနေတကြတောင်းယူထားပေးတာတော့တွေ့ရတာပေါ့တော်တော်များတော့ရှိမယ်ပေါ့လေဘယ်လောက်ရှိလဲကျမအမှန်လို့မတောင်းဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ဒီဩစတြေးလျအစိုးရနဲ့ဒီဩစတြေးလျမှာရှိတဲ့ဒီ Burmese community ကိုဗာမားမှားခြင်းပါလေခင်ဗျာကျမတို့အဓိကတော့အားလုံးအိမ်ပြန်ကြညာဒီမှာနေကြတာလဲ3နှစ်ဆိုတော့အကုန်လုံးတော့အိမ်ပြန်ကျင်ကြတယ်ပြီးတော့ဒီလေလွယ်လွယ်လဲတော့မဖြစ်နိုင်ဘူးဆိုတော့သိကြပေါ့ဘာလဲဆိုတော့ဒီနောက်ပိုင်းမှာကျတော့အဲ့လိုမျိုး handicap တွေပေါ်လာတာတို့ဖြစ်လာတာတို့အခါမှာနည်းစိတ်ဓာတ်ကျလာတဲ့အပိုင်းနဲ့ရှိတယ်သိရသလောက်ဆိုရင်တော့တချို့တွေလဲသိတဲ့အတိုင်းပဲကျောင်းဒီရောက်လာတော့အเจ้าမတော်တော်များများရှိကြတယ်ဒါမျိုးရောက်လာတဲ့အเจ้าမတွေကတချို့ဆိုရင်လဲဘန်ကောက်မှာအများကြီးရှိကြလဲသိတယ်ဘန်ကောက်မှာရှိရဲမဲဆောက်မှာလွတ်လုံနေကြတယ်နောက်တော့တချို့ကျတော့လဲတော်တယ်မှာစစင်းရဲနေရတယ်အကုန်လုံးစာသင်ခန်းနဲ့ဝေးပြီးတော့နေရတော့
เนี่ยซ่าได้จะเป็นเนี่ยพี่ลงชมไม่ရှိဘယ်မှာပြီးရဲ့မှာပဲစစ်တိုက်တာပဲဖြစ်ဖြစ်တနေ့ကြရင်သူတို့ခြေတော်ကြိုးရင်ကြိုးမဲ့ပြရင်ပြမဲ့သိရင်သိမှာပေါ့ဘန်ကောက်မှာနေလဲလုံချုံမှုမရှိဘူးဒီမဲဆောက်မှာနေကြတဲ့အဲ့လိုပဲရေဖမ်းလိုက်ဖျားနာတဲ့အခါကြီးကိုရောက်လာလိုက်သူတို့ကတော့သူတို့အပြစ်မှာလှုပ်လှုပ်ဆားကြတယ်ဒါမျိုးဖျားနာတဲ့အခါမှာသူတို့ကုဖို့စရာမရှိသေးဘူးရောက်လ
ဟိုလူတွေရဲ့ဖုံဖြုံမှုကတော်တော်လေးနှိမ်ကြနေပြီ။ဒေသရှင်သားတော်မတက်ကြတော့တချို့စစ်သားမြင်လဲကြောက်နေတာရှိကြပြီ။စစ်ဆိုမုန်းနေကြပြီလေ။အားလုံးကအိမ်ပြန်နေကြပြီပေါ့။အေးအချမ်းပြန်နေကြပြီပေါ့။ကျမတို့လည်းဘယ်ပုံပဲနီးနေဆိုတာကျမတို့ဒီကြဘလို့ကူညီကြရဲ့ဘလို့လောက်ကြဆိုဒီကြလဲကျမတို့ပြောမတတ်ဒါမှမဟုတ်အကုန်လုံးတော့ဝိုင်းပြီးတော့လောက်ကြမယ်ဆိုလို့ရှိရင်တော့ကိုယ်နိုင်
ကျမတို့နေမဲဆောက်မြို့ပေါ်မှာဗမာပြည်မှာဗမာပြည်ကနေထွက်လာတဲ့ဒီအမျိုးသမီးနဲ့ပတ်သက်ပြီးတော့ဟိုတချို့ပျက်စီးတယ်ဆိုတာကြားရပါတယ်ခင်ဗျာအဲ့ဒီကနေတောက်တာနေနဲ့ဘယ်လိုမြင်ပါသလဲကျမတို့ဒီနေစားရောက်လာတဲ့ကဒီ88ရေခင်ဖြစ်ပြီးနေစားရောက်လာတဲ့ကဟိုဒီရောက်နေနေပြီးရဲ့လူတွေကပြောပြကြရရပေါ့မဲဆောက်မြို့မှာဗမာပြည်သားတော်တော်များရှိတယ် ပရိုစီဂျူဖြစ်နေကြတယ်ဆိုတော့သတင်းကျွန်တော်တို့ကြားတယ်။မဲဆောက်ရောက်လာတဲ့အခါမှာလေ့လာကြည့်လိုက်တဲ့အခါမှာအထူးသဖြင့်ကျွန်တော်တို့ဘယ်မှာစပြီးတော့သတိထားမိလဲဆိုတော့ဆေးရုံသွားတဲ့အခါမှာပေါ့ဒီကြာသပတေးနေ့တွေမှာဆိုရင်ဒီပရိုစီဂျူတွေဆေးဆစ်ရတယ်ဆေးဆစ်ခံရတယ်အဲ့ဒီအခါမှာပရိုစီဂျူတွေကသူတို့အမြဲလာကြတဲ့အခါမှာဗမာပြည်သားတွေကျွန်တော်တို့အများကြီးတွေ့ရတယ်။ကျွန်တော
ပြီးသားတွေပဲအလုပ်လုပ်နေကြတာတွေ့တယ်အဲ့ဒီမှာဆိုရင်အများအပြားပညာတတ်မျိုးသမီးတွေမျိုးသားတွေအများကြီးတွေ့ရတယ်သူတို့မေးကြည့်လိုက်လို့ရှိရင်ဒီထွက်လာကြတာမကြသေးခင်တဲ့အချိန်ရပါဒီနှစ်နှစ်သုံးနှစ်တွေမှာထွက်လာကြတာရှိတယ်တချို့ဆိုလာပါမယ်ရှိကြတယ်အသက်ငယ်ငယ်ရွယ်လေးတွေပေါ့တချို့ဆက်ကန်းနှစ်ဆက်ချောင်းနှစ်လည်းပါတယ်တချို့နည်းနည်းအသက်ကြီးကြအများအပြားနှစ်ဆယ်အောက်လေးတွေများတယ်လ
ဟိုလေမဆောက်ကနေပြီးတော့ပြန်လာကြတဲ့လူတွေကငေါ့မွန်စားရတော့တယ်ဆက်လှပဝဲရတယ်ဆိုတော့တချို့ကြတော့လေမိဘသဘောမတူဘဲနဲ့ဖက်ပြေးလာပြီးတော့လာပြီးတော့လှုပ်လှုပ်ကြတာရှိတယ်အဲ့တော့ဒီရောက်လာကြတဲ့အခါမှာတော့မိဘအုပ်ထဲမူကမရှိဘူးအဲ့တော့သူတို့ဝေးရလဲလက်ထဲမှာရှင်ရှင်ရှိတယ်အပေါင်းအသင်းရလဲများလာတဲ့အခါမှာတချို့တွေကြတော့လေ သဘောမတူဘဲနဲ့ဖြစ်သွားတာဒါဟိုအိမ်အောင်ကြာသွားတာတွေလည်းရှိတာပေါ့ဒါမလို့ဒီကျမတို့အတွေ့အကြုံရဆိုရင်လွန်ခဲ့တဲ့6လလောက်ကဟာအမျိုးသမီးနှစ်ယောက်ကအဲ့လိုပဲအိမ်ကသဘောမတူဘူးသူတို့ကလှုပ်လှုပ်ချင်တယ်ပတ်စံမြများရတယ်ဆိုတော့တက်လာတယ်လမ်းမရောက်တော့မြောက်ဒီမှာကော့ကရိတ်မှာရောက်တော့ဗမာပြည်သားလူတယောက်ပဲအဲသူတို့နဲ့ဆုံပြီးတော့သူကမဲဆောက်မှနေတာပဲ မဲဆောက်မှသူအလုပ်လုပ်မဲ့နေရပြပေးနိုင်တယ်ဆိုပြီးတော့သူတို့ခေါ်လာတယ်ခေါ်လာတော့ဒီမဲဆောက်ရတော့သူတို့ဒီ April May တော့ဒီဗမာပြည်သားတွေကိုထိုင်းနိုင်ငံမှာကျူးကျော်နေတဲ့လို့ပေါ့လေသူတို့လည်းကျူးကျော်ရက်ွက်တွေမှာရှိတဲ့ဗမာပြည်သားတွေကိုထိုင်းဖမ်းပြီးတော့ပြန်ပို့တယ်ပြန်ပို့တဲ့အချိန်မှာအလုပ်လာလုပ်တဲ့အမျိုးသမီးတွေတချို့စင်စင်ရဲရဲရဆိုတော့သူတို့ဆွေမျိုးမိဘလည်းမရှိဘူးသူတို့ဆက်သွယ်လည်းတိတ်မရှိရောက်စားဆိုတော့ဘယ်သွားလို့ဘယ်လာမှမသိတော့သူတို့ပုံပြီးတော့ကြောင်ကြောင်ကြမ်းမှလိုက်နေကြတာရှိတ
ဟိုဒီမဲဆောက်ပေါ်မှာဒေါက်တာအနေနဲ့ဘလောက်လောက်
dilo prostitute loan ni le di Burma bia myo thami de shi me lo tin ma le khin ma sa yin 200 300 lo a ne song shi me lo tin ma le ha ge chezu tin ma le khin a khu lo la ya bu lo ba le sai win da za na bo la bi lo chan lo ye khin ma phit ba ga le chang na ye khin de wo sai win da za la ga le twa ba le chan lo a ne le wan le wan ta mi de a le nai ta mi da bo a lo အဲ့လိုလာပြီးတော့ကုညီကုညီထားဝက်လိုအပ်တဲ့အရာတွေမှာကုညီပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်တဲ့အကြောင်းပေါ့မာကျင်တာပေါ့ဒီလိုမျိုးရက်ဝေးတွေမှာရောက်နေတဲ့လူတွေကကျွန်တော်တို့လည်းညီကောင်မောင်နှမနဲ့မချသွေးရင်းသားရင်းလိုပဲသဘောထားပြီးတော့လာရောက်ကုညီတဲ့အတွက်အများကြီးကျေးဇူးတင်တဲ့အကြောင်းပြောခြင်းနဲ့ အဲ့တော့ဒီထိုင်နေတဲ့အမျိုးသမီးကတော့သင်တန်းတက်ပြီးသားပေါ့ဒီမှာသူကတော့ဒီမှာကျွန်တော်ကယူနီဗာစီစတူဒန့်ပဲနောက်ကျွန်မနဲ့အခုနေတာ၃နှစ်တည်းမှာသူသင်တန်းတက်ထားပြီးသားဒီဆေးဥမှာတောင်းဝန်ယူနေတာပေါ့ဂျန်နဲ့အမျိုးသမီး၃ယောက်ကတော့သင်တန်းသူတွေပေါ့သူသင်တန်းလာတက်စပေါ့တချို့လဲဟိုအေဘီအက်စီယောက်ကရှိတယ်တချို့လဲကရင်ကျွာတွေရကဒီမှာပြည်ထဲမှာရှိတဲ့ကရင်ကျွာတွေတချို့လဲဒီရက်
ပြတ်တက်တယ်လေဒါမလို့မသေးဘဲနဲ့ခြေတော့တစ်ဖက်ဖြတ်လိုက်ရတယ်တစ်ဖက်ကတော့အခုခရိုနစ်အော့စတီယိုမလိုက်တက်စ်ဝင်နေတော့သူကသူဒီမှာပဲကျမတို့ပဲတောင်းဝင်ပြီးတော့ကြည့်ထားပြီးတယ်သူဆေးဥမာနေတော့ကျမတို့သွားတွေ့တော့သူမိသားစုကလည်းလာပြီးတော့တောင်းဝင်ယူပေးနိုင်လေတောင်းဝင်ပေးနိုင်တော့ကျမတို့ပဲဒီမှာတောင်းဝင်ယူတော့ဝင်ကြည့်ထားပြီးတယ်ပေါ့ အကြောင်းသားတောင်းရမင်းသမီးစခန်းမှာဖြစ်တယ်သူတို့လက်တိုက်ပွဲမှာတန်ရန်ရပြီးတော့ခြေထောက်ဖြတ်လိုက်ရတာပေါ့အခုမဲဆောက်ဆေးရုံမှာသူတို့ခြေတူးလုပ်ဖို့အတွက်လာပြီးတော့ဟိုခြေတူးမရခင်ဒီမှာစကြာစောင့်နေတာပေါ့သူကြတော့မိုးတောင်စခန်းကအကြောင်းသားဖြစ်တယ်သူလည်းအဲ့လိုပဲတိုက်ပွဲမှာတန်ရန်ရပြီးခြေထောက်ဖြတ်ထားရတယ်အခုခြေတူးလုပ်ဖို့စောင့်နေတာပေါ့ ตาเนี่ยลงไปอ่ะอะกูตรุกูญีย่าတော့พลาสติกเนี่ยตรุเปลี่ยนเปลี่ยนลงไปมั้ยบ่ดิอะกูญีแม้ซอกเซียงก็တော့ตองอยู่บีลงไปได้น่ะบ่อะเสียตองอยู่ลงไปได้น่ะแล้วตึกตาเนี่ยเว้ยตองอยู่บีลงไปได้เลยอ๋อเกยจมารุพลาสติกเนี่ยลงมาส่วนเนาะမျိုးဒီတချို့ဘက်မှာပြီးသားတွေတချို့လည်းဟိုချမ်းသာတယ်တခြားနိုင်ငံကလူရှင်တွေလာပြီးတော့ခုန်ကြီးတာရှိတယ်แม้ซอกเซียงมาတော့จมารุตึกตาเนี่ยไปลงไปได้น่ะเนาะအစ်မအဲ့
ဒီအထက်ပိုင်းမှာဆိုလို့ရှိရင်9000ခွန်ရချောက်ထောင်တော့မှကျန်တော့ရှိတယ်။ဟဲ့ရပဲဒီမွန်နက်တော့စီဝေးလာတက်တယ်ဒါပေမဲ့တော့စီဝေးမတက်မလုပ်ဖြစ်တော့မလုပ်ဖြစ်ဆက်လျင်းနေမှာလုပ်ပြီမှာဆိုတော့အချိန်များတော့ဒီမှာပြောင်းဝင်လာတာ။ဟိုအอสတြေးလျမှာရှိတဲ့မှာပြီးသား။ဟုတ်ကဲ့ဒါကျမတို့ extension clinic extension မှာ delivery room တခုပဲကျမတို့ဒီကျဆောက်လာတယ်တချို့လဲ patient တွေတချို့လဲဟို medical စိတ်သက်သာလာတဲ့ကျောင်းသားတွေပါဒီမှာ staff တို့အဲဒီညီလာခမှာဆိုးပြမှာအမဘိုဟိုအစီဝေးတော့သူတိုက်ပင်ကလေးဟဲ့လားကျွန်တော်အစီလမ်းစေးကိုတီးကြလုပ်ပြီးတော့အမဆင်းဦးစီးချုပ်ဆက်ထောက်ချုပ်အဲ့လိုပုံစံမျိုးနဲ့
set tay mà này chờ đâu mà tao lại lâu này là lại tôn hết chỉ chờ đâu đi từ đây áo bông mà đi ra đi từ đây lâu á chờ đâu cho nó vào lâu này rồi là đi ra mà tiêu lấy theo chờ đâu ấy lâu chờ đâu à khu ta đi chơi gì là khai pi chơi mà chờ đâu mà nem đi đi ô mà xếp xếp gì chỉ là thâu phao gì đó chờ đâu miêu này ní sa số này à nó số miêu tây mi thị chờ đâu mà chiếu giáo xì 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 à xì xì đó chờ đâu ấy lâu và xếp tay mấy chơi mà chờ đâu đấy nó bây giờ lâu ăn chơi mà xây hoa biết xây sao số vợ chờ đâu mà nó lại vô chị ấy sao mà khai khai miêu gì chứ đấy chờ đâu chờ đâu giờ rồi à tay quay giang tay chơi sao ra chứ đấy tại vì là tay quay lại mà chờ đâu hôm mấy mình phải mà rồi chỉ là tay quay tay đấy tay mình mà bắt đầu mà đi tay quay tay quay tay vì đó xí xe tàu hoa chờ đâu đấy giang quay lại là ba phía lại rồi chờ đâu mà chị em lâu không chịu đấy chị em mới chịu đó mà tất cả lâu đàn nó này vì đó chị em nhé phi bên này mà rồi chị em đâu xây hoa mà lên này khai em mới chào alo phi bên này mà rồi chờ đâu ạ xí xe tay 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 vì đó alo miêu đấy tay vì nào rồi mà tôi vô bà má bà má đi lâu mà tay vô thì chờ đâu mà xí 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 đấy khu cố xe này khu này mà lại chờ đâu ạ thì lên này alo sống rồi tôi mới biểu hiện cố biểu ở đâu tay mà về từ đâu